ချစ်စွာသောဘာသူတို့မင်္ဂလာပါနော်ဖာသာတရားကောင်းစဉ်လေးကအစဉ်သင့်နော်အောက်တိုဘာ27ဗုဒ္ဓကျမ်းငါတန်လူကခန်းကြီး7ငွေ39ကနေ48ပါဒီနေ့ရဲ့ကျမ်းကိုခရစ်တော်ရဲ့ဆိုဆုံးမစကားနဲ့စထားပါတယ်တခိုးလာမယ့်အချိန်ကိုအင်ရှင်သိပါရင်မိမိအိမ်ကိုမဖောက်ထွင်းစေဖို့အင်ရှင်အမအိပ်ဖဲစောင့်နေမယ်ဆိုတာမှတ်ထားပါစဆခြင်းကိုတခိုးဆိုတဲ့စကားလုံးနဲ့ဖတ်မိတာနဲ့ဖတ်တဲ့အတွေ့အကြုံချက်ချင်းကြီးလူတချို့ကိုသွားမြင်အောင်မိတယ်။အဲဒီရပိုင်းဖားကတ်မှာကြောက်စိမ့်တုံးကြီးတုံးထက်တွေ့ပြန်ပြီနော်။ကျဆော်တော့ပါသူတို့ဖခင်ရဲ့ရည်ရောကောင်းမြတ်ခြင်းကြောင့်မြမပြီဆိုတဲ့အိမ်ကြီးဟာတန်ဇာတကြွယ်ဝလွန်လှပါလေ။ရေပေါ်ရေအောက်မြေပေါ်မြေအောက်ကြွယ်ဝပါလျက်ကပအလင်းမှာပါလို့အမွေးစင်းနဲ့ရောက်နေရတာလေခက်ဆက်ဆက်တခိုးကြီးတခိုးလေးတွေပေါ်ခဲ့လို့ပါလို့ခိုးသွားမှန်းတော့အတော်များများသတိမထားမိသတိထားမိပေမဲ့ဘယ်အချိန်ဘလို့ခိုးသွားလဲဆိုတာတိုင်းသူပြည်သားတွေမသိလိုက်ကြပါဘူးကျန်းတဲ့ကခွတ်တော်ပြောခဲ့တဲ့တခိုးတို့အထာကိုဖာသက်အနေနဲ့ဒီလိုလေးရှင်းပြခလီကစနားလည်လိမ့်မယ်လို့ထင်ပါတယ်မိုးစေဟာသူရဲ့ညီကိုတော့အာယုံကိုမင်းတေးရတော့မယ်အဲ့လိုပြောပြရတော့မယ်အချိန်မှာအခက်တွေ့ခဲ့ပါတယ်ဒါနဲ့မိုးစေကသူနဲ့အတူတူထိုင်ပြီး creation of the world in the book of the genesis ကဘာဦးကျမ်းထဲကဖန်ဆင်းခြင်းအကြောင်းကိုအတူတူဖတ်ခဲ့ကြတယ်ပေါ့နေ့ရက်တိုင်းကိုဖန်ဆင်းနေ့ရက်တိုင်းရဲ့ဖန်ဆင်းခြင်းအကြောင်းကိုဖတ်ပြီးချိန်တိုင်းပေါ့ဟာလှလာကောင်းလိုက်တာကွာလို့မိုးစေထထအော်ခဲ့အဲလူကိုဖန်ဆင်းတဲ့အကြောင်းသူတို့ဖတ်ချိန်မှာတော့မိုးစေကအာငါဘလို့ပြောရမလဲမသိတော့ဘူးကွာလူတယောက်ရဲ့အဆုံးသက်ကသေခြင်းဆိုတော့လှတယ်ကောင်းတယ်လို့ပြောမရတော့ဘူးပေါ့ကွာဒီချိန်မှာအာရုံကချက်ချင်းတုံ့ပြန်လိုက်တယ်သလားငါတို့တွေကဖခင်ရဲ့အလိုကိုလက်ခံရမှာပေါ့တဲ့အဲဒီတော့မှမိုးစေလေမင်းတေးရတော့မယ်ဆိုတဲ့စကားကိုပြောထွက်ရဲခဲ့တယ်တဲ့ချစ်စွာသောဘုရားသူတို့ခရစ်တော်သူ့ရဲ့ကြွလာခြင်းကိုတခိုးရဲ့အထာနဲ့ခိုင်းနှိုင်းခဲ့ပါတယ်သင်တို့မမျောလင့်တဲ့အချိန်ဆိုတဲ့စကားရဲ့ Be ready အစဉ်အသင့်ရှိနေပါလို့ပြောခဲ့တဲ့စကားရဲ့ဒီစကားနှခုကိုဆိုခဲ့တယ်အသင့်ဖြစ်နေခဲ့တဲ့အာယုံကအာရုံကတော့မိုးစေကိုငါတို့တွေကဖခင်ရဲ့အလိုကိုလက်ခံရမှာပေါ့လို့ပြောနိုင်ခဲ့တယ်။ဒါလည်းပြောချင်တာကကျွန်တော်တို့ဘက်ကအစင်သင်းမဖြစ်သေးသမျှအဲ့လိုမပြောနိုင်ကြလို့ခက်တဲ့မျက်မှောက်ကကြီးကိုယဉ်ဆိုင်နေကြတချို့တွေကပို့ပြီးကြောက်ကြ။ Why? ဘာလို့အစင်သင်းဖြစ်မနေသေးလို့ဆိုတဲ့ကိစ္စလဲပါနေလို့ပါဘလိုပဲဖြစ်ဖြစ်ခွတ်တော်ပြောသလိုကျွန်တော်တို့မမျော်လင့်တဲ့အချိန်မှာပဲ COVID-19 ကပ္ပကတ်ကြီးကရောက်လာခဲ့ပြီးခုထိသွားချင်သလိုသွားသွားနေတော့တက်နေတော့ရဲ့ပါသူ့အတွက်ကစီမသိနာယံမရှိပေမဲ့ကျွန်တော်တို့ကတော့သူကစီတွေတနာယံတွေချပြစ်လိုက်ပြီဟုတ်ပြီခုလိုကြီးရင်ဆိုင်နေရကြုံနေရလို့အံ့ဩနေပြီလားဖာသာဥပမာလေးတစ်ခုပေးမယ်တရဝါအမတကောင်ကမျိုးမတူတဲ့အခြားတရဝါတွေလေးတွေကိုနှုတ်တိုက်တာလူတွေကအံ့ဩကြတယ်နော်အဲတချို့အမေတွေအလှပြတ်မှာဆိုလို့ဘာညာအကြောင်းပြချက်နဲ့ရင်သွေးတွေကိုသူတို့နှုတ်မတိုက်ဖဲတရဝါတွေရဲ့နှုတ်ကိုတိုက်တာကြတော့ရောအဲဒီတော့ဖြစ်လာကြုံလာသမျှမအံ့ဩကြနေတော့လို့ရင်ဆိုင်ဖို့ပဲရှိတော့တာမို့ဖာသာဆက်ပြီးအားပေးချင်တာကဒီလိုလေးပါချစ်စွာသောဘာသူတို့ဒုက္ခကအလိုက်မသိတဲ့ဧည့်သည်လို့ကိုယ်စီမှာပျော်ပျော်ကြီးလာနေတတ်ပါတယ် COVID-19 ကတ်ကတတ်သေးပါအဲကိုယ့်ဘက်ကအဲ့မခံတတ်လို့ကတော့ဝေဒနာထက်တူအခြေအနေကပိုဆိုးမယ်အဲ့ဒီအခါစီစီရခွတ်တော်စီသာပြည့်လှဲ့ပါဒုက္ခကလာလေပတ်အဲ့မခံတတ်တဲ့ငါ
မျက်ရည်သာချတိုက်ခါမှညစာပါစားမယ်ပြောအမောဖောက်လာတဲ့ငါစေးစစ်စေးစရာစီပြေးခဲ့ရတယ်လို့ဖာသရေးခဲ့ဘူးလေချစ်စွာဘာသူလို့နောက်တစ်ခုကမသေးချာမရေရာချင်းများစွာနဲ့ကိုယ့်လက်ထဲမရောက်သေးတဲ့မနှက်ဖြံမှာသွားမနေပါနဲ့ယခုဆိုတဲ့ပစ္စုပန်ကတန်ဖိုးကြီးလွန်းလှပါတယ်မတွေ့ဘူးမမြင်ဘူးမကြဘူးလို့မချစ်ဘူးတဲ့မနှက်ဖြံဟာအားလုံးအတွက်တစိမ့်ပါပဲဒါကြောင့်နံပါတ်၁ချစ်စွာဘာသူပစ္စုပန်မှာနေပြီပါပစ္စုပန်ကဘေးနားမှာရှိချစ်မိခဲ့ပါစေနံပါတ်၂ကကလာအတွင်းဝေဒနာထက်တူအခြေအနေဆိုးကစေတမခရစ်တော်စီသာပြေးလိုက်ပါလို့ဟောကြားရင်းနဲ့အားပေးခဲ့ပါတယ်